မင်္ဂလာပါစိတ်တမှုရူတာနဲ့ရေးမဲ့ trading တို့ကနေကူပေါင်းပြီးလှုပ်ထားတဲ့ webinar လေးကိုတင်ဆက်နေတဲ့ focus ကနေပြန်ပြီးကြိုဆိုလိုက်ပါရယ်အခုအပိုင်းကတော့ creative art တွေလှုပ်တဲ့သူတွေ art တခြားတော့အနုပညာလှုပ်တွေလှုပ်တဲ့သူတွေရဲ့ state ပိုင်းဆိုင်ရာကျမကြီး risk တွေအကြောင်းပြောပြမှာဆိုတော့စာရေးခြင်းအနုပညာအလုပ်တွေလုပ်ခြင်းကတစ်ဖက်မှာလည်းစိတ်ကြမ်းမာရေးကောင်းစေတယ်လို့တစ်ဖက်မှာလည်းစိတ်ကြမ်းမာရေးဆိုင်ရာတွေကိုထိခိုက်ဖို့ရအတွက် risk တွေလည်းရှိတယ်ဆိုတာကိုသတိထားမိဖို့ရအတွက် psycho education လုပ်ထားတဲ့ဘိုင်းလေးဖြစ်ပါတယ်ဒါလေးကိုလည်းဆက်ပြီးမှနားထောင်ကြည့်ပါအောင်စာရေးခြင်းအတိုက်ပညာနဲ့စိတ်ကျမ်းမာရေးဆိုတော့စိတ်ကျမ်းမာရေးကောင်းတဲ့ဟာတွေပဲဇတိုက်ပြောနေခဲ့မိတယ်။ဒါဆိုရင်ပေါ့မေးစရာရှိတာစာရေးတတ်သွားရင်စာရေးစရာဖြစ်သွားရင်ဆိုအကုန်စိတ်ကျမ်းမာရေးတွေကောင်းသွားပြီလားပေါ့။အကုန်လုံးစာရေးစရာဖြစ်ရင်စိတ်မညစ်တော့ဘူးလားပေါ့။ဘယ်ဟုတ်မလဲတော့။စိတ်ညစ်တဲ့စိတ်ညစ်လို့ဟိုအရက်တောက်တဲ့စာရေးစရာတွေလည်းရှိတာပဲနော်။အဲ့တော့ကျတော့စာရေးတဲ့ဟာနဲ့စိတ်ကျမ်းမာရေးထိခိုက်မှုတွေအကြောင်းပြောပြအောင်။ဒါပူအရေးကြီးတယ်လို့ထင်တယ်။ reason အဓိကဒီနေ့ပူပြောချင်တဲ့အကြောင်းအရာဒါပဲ။အဲ့တော့စိတ်ကျမ်းမာရေးနဲ့စိတ်ယောဂါတွေနဲ့ creativity နဲ့ဒီအနုပညာအလုပ်တွေစာရေးခြင်းအလုပ်တွေလှုပ်တာနဲ့လှုပ်တာကစိတ်ပိုင်းဆိုင်ရာစိတ်ယောဂါတွေကိုထိခိုက်စေနိုင်တယ်ဆိုတာကိုလည်းနားလည်ထားပါရဲ့။အားဒါဆိုဘလို့လဲပေါ့ဦးစင်းရပေါ့ခုနကပြောတော့ကျစိတ်ချမ်းမာရေးကောင်းတယ်ပြောပြန်အခုကျတော့တမျိုးစိတ်ယောဂါဖြစ်စေတယ်ပြောပြန်ပြီဦးစင်းကနှမျိုးပြောနေတယ်ပေါ့ဟုတ်တယ်ကြောပါနဲ့တူလဲဆိုတော့ two side of the same coin ပေါ့ဟောဘာလဲအကျွေစီးတစ်ခုတည်းဟိုဘက်ဒီဘက်လို့ပဲ flip ပဲဟိုဘက်ဒီဘက်ပဲကြောချင်းကတ်နေတယ်လို့ပဲအလွာပပလေးပဲခြားတယ်စာရေးချင်းကစိတ်ချမ်းမာရေးကောင်းစေနိုင်တယ်လို့အဲ့ဒီဟာကောင်းကောင်းအတုံးမပြုတ်တတ်ဘူးကောင်းကောင်း manage မလုပ်နိုင်ဘူးဆိုလဲစိတ်ယောဂါတွေအများကြီးဖြစ်စီပြန်နေအဲ့တော့တော်တော်များများလေးကြားဘူးပါလိမ့်မယ်ကဘာမာရောမြန်မာမာရောစာရေးတဲ့လူတွေနောက်အနုပညာအလုပ်လုပ်တဲ့လူတွေစိတ်ယောဂါဝေဒနာတွေခံစားရတာတော်များကြားဘူးပါလိမ့်မယ်အတချို့ပြောတာဟာဒီလောက်ထိအောင်မြင်နေတာဒီလောက်ထိကြော်ကြားနေတာဘာလို့စိတ်ယောဂါဖြစ်နေရလဲပေါ့ဘာဖြစ်လို့ဥပမာကြားဖို့လဲတချို့ဟိုဟိုတလောကဆိုရင်ကိုရီးယားမှာထင်တယ်နော်ဟိုရုပ်ရှင်မင်းသမီးဆိုလဲကိုကနဲ့ကိုစူးစိုက်လှုပ်သွားတယ်လေဒါလောက်အောင်မြင်နေရသူအနုပညာအလုပ်လုပ်နေဒါလောက်အောင်မြင်နေရဘာလို့ तू ကစိတ်တက်ကြနေရလဲဘာလို့စိတ်ကြယောဂါဝေဒနာခံစားနေရလဲပေါ့အဲ့လိုမျိုးတို့တွေကတွေးမိလေရှိကြတယ်မဟုတ်ဘူးအကုန်လုံးကစေကြယောဂဝေဒနာဆိုတာဇာရေးဆရာတော့အစူတော်တော့တချင်းရေးဆရာတော့ဘာတော့မခွဲဘူး။တာမန်လူတော့မခွဲဘူးလူတိုင်းမှဖြစ်နိုင်ခြင်းရှိတာပဲ။အမ်ဒီ creativity နဲ့ပတ်သက်ပြီးအလုပ်လုပ်တဲ့လူတွေမှာပုံပြီးဖြစ်နိုင်ခြင်းများတယ်။ဒါကြောင့်မလို့သူကစေကြဝေဒနာနဲ့ပတ်သက်ပြီးရင်ဆိုဇာရေးတဲ့လူတွေမှာတွေ့ရတယ်အနုပညာလုပ်လုပ်တဲ့လူတွေမှာတွေ့ရတယ်သူတို့ဘယ်လိုခေါ်ကြလဲဆို Mad Genius လို့ခေါ်တယ်။အရန်ကိုမှယူထွက်နေတဲ့အဲပညာရှင်ကြီးတွေပေါ့ genius တွေပေါ့ mad genius လို့ပြောတယ်ဒီက madness ပေါ့ယူသွနေရတယ်ယူသွမှုတွေဖြစ်ကြတာပေါ့အားလုံးသိတဲ့အတိုင်းပဲဒီပုံလေဒီပုံကဘယ်လိုရဲ့ပုံလဲသိလားဒါက van gogh ရဲ့ပုံလေ vincent van gogh လေ vincent van gogh ကအနုပညာအလုပ်လုပ်တယ်ပကြီးဆွဲ vincent van gogh ရေးတဲ့ပုံပေါ့နော်ဒါ sorrow sorrowing omen ဆိုတာလူအိုကြီးတယောက်စိတ်တော့ကရောက်နေတယ်ဆိုတဲ့ဟာကို vincent van gogh ကဆွဲထားတာဒီပုံကso vincent van gogh ကလည်းနောက်ဆုံးဆိုလို့ရှိရင် youtube ပြီးမှသူ့ကိုသူတက်တည်သွားတာပဲလေနော် vincent van gogh လို့အနုပညာရှင်မျိုးဆိုတအားထူးချွန်တာကြီးပဲမဟုတ်လားအဲနောက်ပြီးဆိုဒီစိတ်ပိုင်းဆိုင်ရာဖြစ်စည်းမှုဝေဒနာတွေနဲ့ပတ်သက်ပြီးအနုပညာရှင်တွေမှာဆိုဘာပြဿနာရှိလဲဆိုတော့ငူရစ်စေးနဲ့ပြဿနာတွေအများကြီးရှိလာတယ်ဟာငူရစ်စေးတွေနဲ့တွားပြီးမှညှိစွမ်းတာတွေဖြစ်တယ်အဲအရက်သေးတာတွေနဲ့ပတ်သက်ပြီးမှညှိစွမ်းတာတွေဖြစ်တယ်ဒါတွေတစ်ဖြစ်တယ်ဘာလို့လဲဆိုတာစိတ်ဝေဒနာတွေနဲ့ပတ်သက်လို့
ဟုတ်ပြီနံပါတ်1အများဆုံးဖြစ်တဲ့စိတ်ဝေဒနာကတော့စာရေးဆရာတွေနဲ့ဒီ creative လုပ်တဲ့လူတွေမှာပေါ့အများဆုံးဖြစ်တာပါလဲဆိုတော့သူက depression စိတ်ကြိုက်ဝေဒနာဖြစ်တယ်စိတ်ကြိုက်ယောဂဖြစ်တယ် research တွေဒီ powerpoint site ကိုဦးစင်းပြီးရင် chat box ထဲမှာလည်းပို့ပေးပါမယ်အဲကွာကိုအားရတဲ့ခါမှာ AC ပြန်ဖက်လို့ရအောင်ဒါမဟုတ်လဲတင်ထားလို့ရအောင်အတွက်ပို့ပေးပါမယ်ဆိုတော့ research တွေမှာသူရဲ့ research ဒီအောက်မှာလည်းဦးစင်း reference ပေးထားတယ်ကျန်ကိုပါတယ်အဲ့တော့ research မှာဘာပြောလဲဆိုတော့သူက creativity နဲ့စိတ်ယောဂနဲ့အရင်ဆက်ဆက်မှုရှိတယ်တဲ့အထူးသဖြင့် MDD လို့ခေါ်တယ် major depressive disorder ဆိုတာဦးစင်း2000ခေါ်တာတော့2021တုန်းကဒီနိုင်ငံမှာဦးစင်းMaster of Buddhist Counseling Ayurvedic Counseling ဆိုတဲ့အတန်းတက်တဲ့ခါဆိုဦးစင်း research ရေးရတဲ့ခါဦးစင်း research paper ဒီယောဂအကြောင်းရေးတယ် major depressive disorder ဆိုတာဟို depression အကြီးစားပေါ့အလွယ်ပြောရမယ်ဆိုလို့ရှိရင်အရန်ကူမှစိတ်ကြဝေဒနာအကြီးစားမျိုးပေါ့အဲ့ဒါတွေကဘယ်ဒီမှာတွေ့ရလဲဆို Blair Wright ဒီမှာရှိတယ် Novelist ဒီမှာရှိတယ် biographers တွေ artist တွေအဲ့လိုမျိုးပေါ့ဆာရေးဆရာတွေပေါ့အလွယ်ပြောမယ်ဆိုလို့ရှင်အဲဇညွန်ရေးတဲ့ဆရာတွေဝတ္ထုရေးတဲ့ဆရာတွေအဲနော်နောက်ပြီးဆိုကိုယ်တိုင်ရေးထုတ်ပတ်တိတွေရေးတဲ့ဆရာတွေနောက်တခြားတော့ artist တွေမှာဆိုသူကဒီ research အရတော့ဗာပြောလေဆိုရှင်ကြည့်တဲ့ခါမှာအဲ့လို creativity အလုံးလုံးတဲ့ဒူတွေနဲ့တာမန်လူတွေနဲ့ဆို creativity အလုံးလုံးတဲ့လူတွေက risk ပိုရှိတယ်ပေါ့depression major depressive disorder ဖြစ်ဖို့ရတဲ့ risk ပိုရှိတယ်ဒီလိုပြောရတယ်သူရဲ့သူတည်တနာအဲ့စိတ်ကြဝေဒနာတွေနဲ့စာရေးတဲ့အသက်ပညာတွေနဲ့ဆက်ဆက်နေတာကိုသတိထားစေချင်ပါတယ်အဲနောက်တစ်ခုကကြတော့ဒါလည်း depression လို့ပုံစံမယ်သို့တော့သူကကြတော့နှစ်မျိုးပေါ့ bipolar လို့ခေါ်တယ် bipolar ဆိုတာကြတော့မြန်မာလိုအလွယ်ပြောမယ်ဆိုစိတ်ကြွစိတ်ကြယောဂါတော့တခါတလေစိတ်ကကြွရတခါတလေကြတော့စိတ်ကြဒီလိုမျိုးယောဂတွေလည်းအများကြီးဆက်ဆက်မှုရှိတယ်လေနောက်ပြီးရင်ဆို unipolar ဆိုတာလည်းရှိတယ် unipolar တော့ depression တစ်မျိုးပဲ depression အမျိုးအစားတစ်ခုပဲအဲ့တော့ဦးစင်းကြားဖူးရဆိုလို့ရှိရင်အဲမြန်မာပြည်မှာတော့ research မရှိဘူးပေါ့နော်စာရေးဆရာတွေအမှုပညာရှင်တွေစိတ်ကျန်းမာရေးကိုသူတည်တနာကြာကြာနာလောက်ထားတော့မရှိဘူးဒါလည်းအဲရှိတဲ့လို့ထင်တယ်ဦးစင်းတော့လေအဲနောင်ဆိုလို့ရှိရင်ဒါစိတ်ဝင်စားတဲ့ဒီထဲမှာစိတ်ပညာနဲ့ပတ်သက်ပြီးစိတ်ဝင်စားတဲ့သူတွေပါတယ်ဆိုရင်လောက်တင်တယ်အမှုပညာရှင်တွေကိုတီးတန့်ပေါ့ maybe like စာရေးဆရာဆိုလဲစာရေးဆရာတွေရဲ့စိတ်ပိုင်းဆိုင်ရာဝေဒနာတွေကိုတီးတန့်သူတည်တနာလောက်တာမျိုးရှိထားတဲ့ ਨੇ ဒါမှလည်းနောင်လာနောက်သားတွေအတွက်ဆောင်ရံရှောင်ရံနေသဘောပေါက်အောင်လို့လေဆိုတော့ creativity တမားရတော့ mood disorder တွေနဲ့အရင်ဆက်ဆက်တယ်ဘာလို့လဲဆိုတော့ mood swing ကအရင်များတယ်စာရေးတဲ့လူကသူကိုယ်တိုင်ကစစိတ်ကတက်လိုက်ကြလိုက်ဖြစ်တဲ့ဥပမာအထူးသဖြင့်ခံစားချက်နဲ့ပတ်သက်တဲ့စာပေအရေးသားမျိုးတွေကိုဖန်တီးတဲ့အခါမှာဆိုတော့ mood ကအရင် swing ဖြစ်တယ်စိတ်သူက mood အရင် twin ထားရတာပေါ့နော်ဒီ mood နဲ့ပဲနေရတဲ့ခါမှာဆိုလို့ရှိရင်ဒီထဲမှာပဲမျိုးဝနေတယ်ပြင်ပကအကြောင်းအရာတွေနဲ့သူကကင်းကွာနေတယ်အဲဒါပြီးရင်စိတ်အတက်အကျတွေဖြစ်တယ်ဆိုတော့အမှ bipolar နဲ့အရင်နှိစက်တယ် bipolar ဆိုတာဟိုဘက်အစွန်းဒီဘက်အစွန်းပဲသူကတခါတလေစိတ်ကကျသွားတယ်သူက phrase က maybe တပတ်လောက်ဖြစ်ဖြစ်နှစ်ပတ်လောက်ဖြစ်ဖြစ်တစ်လနှစ်လဖြစ်ဖြစ်လုံးဝ depression ဖြစ်နေစိတ်တက်ကျနေခဏနေဆိုပြန်ကြွားလာကြွလာပြီဆိုတော့ထင်အားလုံးတော့တာမူယူတောက်စားဝဲချင်တာတွေအကုန်ဝဲဖြုံတိအဲ့လိုတွေလောက်တာတော့အဲ့ဒါကြွတာတော့ manic ဆိုတာတော့ထိမ့်မနိုင်တိမ့်မနိုင်ကိုကြွတာစိတ်ကအဲ့လိုအဖြစ်ပြန်ရောက်သွားရောအဲ့ဒါပြီးပြီးခဏနေပြီဆိုလို့ရှိရင်ပြန်ကြသွားပြန်စိတ်ကအဲ့လိုနဲ့တန်တရားလဲနေစိတ်ကတက်လိုက်ကြလိုက်လဲအဲ့လိုယောဂကို bipolar လို့ခေါ်တယ်အဲ့ bipolar ပြဿနာတွေရှိတယ်အဲ့ဒီမြန်မာပြည်မှာတချို့ဟိုသူတို့ကိုယ်တိုင် rebuild လုပ်ထားတဲ့ artist တွေပြောရဲ bipolar သူတို့အကြောင်းတွေကြားဖူးတယ်နော်အဲ့ဒါ creative နဲ့အရင်သက်ဆိုင်တယ်နောက်တခြားတော့ mental disorders တွေမှာရှိတယ်နောက် anxiety ပေါ့နော် anxiety ဖြစ်တယ်သူကစိုးရိမ်ပူပန်မှုတွေများတဲ့စိတ်ရောဂါတွေဖြစ်တယ်ပူပန်သောဂါတွေများတယ်အဲပ
ိုဆိုရဆိုမှာဗန်ဂိုးတို့လိုမျိုးပေါ့ဆစ်ဆိုဖရီးနီးယားအထိဖြစ်တယ်ဆစ်ဆိုဖရီးနီးယားတော့ဘယ်လိုမျိုးလဲဆိုတော့ဟောမြန်မာလိုအလွယ်ပြောမယ်ဆိုလုံးဝယူသွတ်သွားတဲ့မျိုးယူသွတ်တာ like craziness ဖြစ်တာမဟုတ်လုံးဝ mad ယူသွတ်သွားတာသူကမြင်နဲ့ကြားတဲ့အမြင်အာယုံတွေအကြားအာယုံတွေအစမမှန်တဲ့ဟာတွေဖြစ်ကုန်ပဲသူကသူများမမြင်တဲ့ဟာတွေသူမြင်နေရတယ်maybe like သူနောက်မှာတိုက်စီလိုက်နေတယ်တို့တရေရှိနေတယ်တို့ဘာလို့ပေါ့နော်လူတယောက်ယောက်နဲ့စကားပြောနေတယ်တို့အဲ့လိုမျိုးပေါ့သူသူများစကားပြောနေတာကိုကြားနေရတယ်တို့စသည်အားဖြင့်အင်းသူက schizophrenia ဆိုတာအဲ့လို hallucination မဟုတ်တဲ့အတန်တွေကြားတယ် delusion မဟုတ်တဲ့အမြင်တွေမြင်ရတယ်သူများတွေဘယ်လိုမှမမြင်ဘူးသူကပဲမြင်နေရ and paranoia ဆိုတန်တရားတွေဖြစ်တယ်သူအိမ်ကလူတွေသူရဲ့ဇနီးမယားတွေတခြားလူတွေပေါ်မှာတန်တရားတွေဖြစ်တယ်။အာငါ့ကိုဒီလိုဖြစ်အောင်လုပ်ထားတယ်။ငါ့ကိုဘာဖြစ်အောင်လုပ်တယ်။စရအဖြစ်တန်တရားတွေဖြစ်တဲ့ခါရယ်ဆိုအဲ့ဒီပြဿနာတွေရှိရယ်ဆစ်ဆူဖရီးနီးယားတွေ။နောက် system abuse ကတော့အဆိုးဆုံးပဲ။ဒါကတော့ Hollywood မှာတော့တော်တော်များများအားအားလည်းတွေ့ရတယ်။ Bollywood လိုမျိုးနေရာတွေမှာလည်းတွေ့ရတယ်။မြန်မာပြည်မှာဆိုလည်းဒီ system abuseကတော့အများဆုံးတွေ့ရတယ်အမှုပညာရှင်တော်တော်များများပါဒီပြဿနာရှိတယ်သူကသူကဏ္ဍနေတာကွဲရကွဲတော့ကဏ္ဍဆိုတာဥပမာနီးစက်ရပါလေဟိုဟိုမှာ like heroine လိုမျိုးလုတ်တဲ့အတိုင်းဝိုင်းရဆိုရင်ကြတော့ heroine ဘက်ပါသွားတာပေါ့အရက်တောက်တဲ့အတိုင်းဝိုင်းဆိုအရက်တေစာဘက်ပါသွားတာပေါ့အဲနောက်တခြားတော့မူရစီသူနဲ့နီးစက်ရအတိုင်းဝိုင်းနဲ့ပါသွားတာပဲသူကအဆူတော်ဆိုလဲအဆူတော်နီးစက်ရအတိုင်းဝိုင်းပေါ့ရုပ်ရှင်မင်းသားမင်းသမီးဆိုလဲသူ့အတိုင်းဝိုင်းနဲ့သူ့ပေါ့စာရေးဆရာဆိုလဲစာရေးဆရာအတိုင်းဝိုင်းပေါ့ဘုရားတော့စာအုပ်တွေမှာငငယ်ရတော့ဖတ်ဖူးတာစာရေးဆရာတော်တော်များများပါလဲဆိုအရက်တောက်တယ်လေနော်အဲ့ဒါပြဿနာရှိတယ်ဒါလည်းသူတို့နီးစက်ရအတိုင်းဝိုင်းနေမှာပေါ့အခုခေတ်တော့ဘယ်လိုလဲတော့မသိဘူးအခုခေတ်တော့ငကိုခေတ်ကတော့စာအုပ်ထဲမှာတွေ့ဖူးတာအဲ့လိုတွေ့ဖူးတာပေါ့ညအဲ့ဒီ sustained disorder ဖြစ်တယ်system abuse တွေဖြစ်တယ်အဲအာသူတို့ရဲ့နေစဉ်ဘဝကိုဒုက္ခပေးတယ်သူတို့ရဲ့မိသားစုဘဝစီးပွားရေးအကုန်လုံးပိတ်ချလိုက်ဒုက္ခပေးတာပဲအဆိုးဆုံးဆို suicide ထိပါဖြစ်တယ်ပေါ့ commit suicide လုပ်တဲ့အခြေအနေထိဖြစ်တယ်အမေမပြီးမှတော့သိမကြရဘူးအဲ့လိုမျိုး suicide လုပ်တဲ့အထိဖြစ်တဲ့ဟိုအမှုပညာတဲ့မျိုးတွေတိတ်တော့မကြဘူးပေါ့လေနော်ဦးဇင်းတို့လည်းလည်းမမီလို့လာတော့မသိဘူးအဲလည်းငယ်ကကြားဖူးတာဆိုဆရာမျိုးမညင်ပဲကြားဖူးတယ်အဲသူကဆူဆိုက်လုပ်တယ်လို့ပြောတာပေါ့နော်အဲဒါကတော့ဦးဇင်းတို့ကြားဖူးတဲ့ဟာပေါ့နည်းတခြားလေးလည်းဘယ်လိုလဲမသိဘူးအဲတော့ like photographer စီ now dancer စီ music တမားတွေကြောင့် bipolar နဲ့ပုံနီးတာကိုတွေ့ရတယ်လေ bipolar နဲ့ပတ်သက်ပြီးမှတွေ့ရဆူဒန်မှာလေဆူဒန်မှာဖိုတိုဂရဖာတယောက်သူ့ရဲ့စိတ်ကျမ်းမာရေးနဲ့ပတ်သက်ပြီးမှဆိုဟိုအဲ့ဒီလူရဲ့စိတ်ကျမ်းမာရေးနဲ့ပတ်သက်ပြီးသူ့တည်တနာစာတန်းလေးတစ်ခုဖတ်ဖို့ရဟိုဆူဒန်မှာသွားပြီးမှဓာတ်ပုံရိုက်တဲ့ဖိုတိုဂရဖာတယောက်သူကပူလီဇာဆူရတယ်လေပူလီဇာဆူရတယ်အဲသူအငက်ဘေးဆိုရင်အငက်ဘေးတုန်းကရိုက်တယ်လေအားလုံးသိမှာပါသူ့ရဲ့ပုံကလူမဲကလေးမလေးစားကြရမရှိလို့တီခန်ဒီဖြစ်နေတဲ့အချိန်မှာလဒါကတင်အရင်တင်စားဖို့ရအတွက်စောင့်နေတာလေအဲ့ဒီပုံလေးမြင်ပူးကြမှာပါတော်တော်များများအဲသူဆိုလို့ရှိရင်လို့နောက်ပိုင်းမှာဘိုက်ပိုလာယောဂါဖြစ်တာကိုစိတ်ယောဂါဘိုက်ပိုလာဖြစ်တယ်အဲသူရဲ့စိတ်ကြမ်းမာရေးကြောင့်သူတည်တနာတစ်ခုမှာဖတ်ဖူးတာလေးရှိအဲ့လိုမျိုးအများကြီးရှိပါတယ်အများတော့ဖြစ်တော့လို့ commit suicide လုပ်တဲ့ဟာတွေအများဆုံးတွေ့ရတယ်ပေါ့ဒါဆိုတချို့ကဆိုတော့နားမလည်နိုင်ဘူးပေါ့နော်။ဥပမာတချို့ကဆိုဟာမင်းဒီလောက်အောင်မြင်နေရဘာလို့ depression ဖြစ်နေရလဲ။ဘာလို့စိတ်တဲကျနေရလဲ။ဘာလို့မပျော်ရွှင်ဖြစ်နေရလဲ။ဒီလောက်အောင်မြင်နေတာဘာလို့ဒီလိုတွေဖြစ်နေရလဲဆိုတော့သူတို့မှလည်းသူတို့အကြောင်းရင်းတွေအများကြီးရှိတယ်။အဲဒီအကြောင်းရင်းတွေကိုအခုအဓိကပြောပြမယ်။အဲ့တော့အကြောင်းရင်းတွေမှာတော့အဓိက၃မျိုးနဲ့သူတေသနာတွေပြောကြတယ်။ဘာလို့အမှုပညာလုပ်တဲ့သူတွေဒီစာရေးခြင်းလုပ်တဲ့သူတွေမှာစိတ်ယောဂါတွေဖြစ်ကြတယ်လဲဆိုတော့၃မျိုးနဲ့ပြောတယ်။နံပါတ်၁ကဘာလဲဆိုတော့ environmental factors environmental factors ဆိုတော့သူတို့ရဲ့ဝန်းကျင်အခြေအနေသူတို့လောကရဲ့ပြဿနာပေါ့အဲ့လိုအလွယ်ပြောပါစို့နော်သူတို့လောကပေါ့မစာရေးစရာစာရေးစရာလောကမှာသူပြဿနာရှိတယ်။အဲ့ဘာလဲဆို pressure အများကြီးတယ်
light pressure အရင်များတယ်ခုနကလိုပေါ့စာရေးတယ်အဲဦးဇင်းတို့စာရေးတယ်ကျန်တဲ့သူတွေတော့ဘယ်လိုရလဲမသိဘူးဦးဇင်းတို့စာရေးတယ်စာအုပ်တအုပ်ရောင်းဘယ်လောက်မှမရဘူးလင်းငါ6သိန်း9သိန်းပဲပမာဝင်ဆိုအဲ့လောက်ပဲရတယ်ဆိုဒါဆိုဘုန်းကြီးဆိုတော့ဘာမှမလိုဘူးလေဒီပိုက်ဆံလဲဦးဇင်းဆိုတုံးတော့မတုံးဘူးဒီဟာအကုန်လုံးလူလိုက်တာပဲစာရေးလို့ရတဲ့ဟာဆိုသို့တော့လူဆိုရင်ကြတော့လူတာပေါ့စာရေးလို့ရတဲ့ဘဝရဲ့တည်မှုအတွက်လုပ်ပြီဆိုလို့ရှိရင်မိသားစုရေးပါရေးညာရေးအကုန်လိုတာပေါ့ဟိုငယ်ငယ်ကဖတ်ဖူးတယ်ဆရာတော်သားစုရဲ့စာအုပ်တွေဘာတွေမှာဆိုလို့ရှိရင်သူစာရေးဆရာဒုက္ခများတဲ့အကြောင်းပေါ့ဒီမယားတွေတားတွေနဲ့ပတ်သက်ပြီးမှသူရဲ့ရတဲ့စာမူခနဲ့တော်တော်ဒုက္ခများတဲ့အကြောင်းတွေတော်တော်များရှိမှာပါစာရေးဆရာတွေရဲ့ဒုက္ခအကြောင်းတွေရေးတာအဲ့တော့သူတို့ရဲ့ lifestyle pressures ကအရင်များတယ်တတိဖြစ်တဲ့အလုပ်မဟုတ်ဘူးဒီအလုပ်ကပတ်စံကောင်းကောင်းမရဘူးဆိုဒီတော့ကြတော့ဒီစားဖို့တောက်ဖို့ရအတွက်ဖန်ဒီရတယ်ဗမာပြည်မှာပို့ဆိုးတာပေါ့နော်အဓိကဟိုကဘာမှာတော့တကယ်ဘက်ဆဲလာဆိုလို့ရှင်စားအုပ်ကမီလီယံနဲ့ချီပြီးရောင်းရတယ်ဦးဇင်းတို့ကဒီမှာဘက်ဆဲလာဆိုရင်စားအုပ်တစ်ထောင်လောက်ပဲရောင်းရတာမျိုးပဲစားအုပ်အလွန်ဆုံးအယောင်ကောင်းဆုံးဆိုတဲ့စားအုပ်ကအလွန်ဆုံးထုတ်နိုင်မှာစားအုပ်ရဲ့တသိန်းပေါ့နော်ဦးဇင်းထင်တယ်တသိန်းထုတ်နိုင်တဲ့လူရှိတာသူများကကဘာမှာကျတော့မီလန်နဲ့ချီပြီးမှထုတ်ရတာပဲစာအုပ်ကပြီးတော့စာအုပ်တန်ဖိုးရတယ်သူတို့တန်ဖိုးရတယ်ကိုယ်မြန်မာပြည်ကစာအုပ်တန်ဖိုးနေဆိုတခြားစီပဲဟုတ်ဆိုတော့ဒီတော့ကျတော့ကဘာမှာတော့ရတတိဖြစ်တယ်မြန်မာပြည်မှာတော့တတိမဖြစ်ဘူးအမှန်ဘဝမှာပြဿနာအရင်များတယ်မိသားစုရှိတဲ့စာရေးဆရာတွေဆိုပူဆူတယ်ပြဿနာအရင်များတယ်မိသားစုကိုဟိုဒါသူစားဝင်နေရေးအတွက်ပေါ့ပြီးတော့သူကတခြားအလုပ်ကလည်းတိတ်မကျွမ်းကျင်ကြဘူးစာရေးတဲ့လူကလေစာရေးပဲစာပဲရေးတဲ့ကြတော့တယ်ဂျန်နယ်လုပ်တွေတိတ်လည်းလုပ်လို့မဖြစ်တော့အဲ့ဒါပြီးရင်ဆိုဟိုအဲ့ဒီမိသားစုပြဿနာပဲလားဆိုမဟုတ်တယ်ဘူးသူကဟိုမှာ deadline နေရှိတယ် deadline နေနဲ့လောက်ရတာအချိန်မီဟုတ်လားမဂ္ဂဇင်းတိုင်းကတောင်းတယ်စာအုပ်တိုင်းကတောင်းတယ်သူတို့ပေးရမယ့် deadline နေနဲ့ရှိတယ်ဟိုဆိုရဲဆိုကိုကသွားပြီးမှသူတို့ပိုက်ဆံကြိုပြီးမှယူထားဆိုပို့ပြီးမှရုံးကန်ရတော့တာပေါ့နော် deadline ကိုမီအောင်လုပ်ရတော့တာပေါ့အဲပြီး expectation ကလည်းအရင်များတယ်ဥပမာကဲစာရေးဆရာကကဲစာအုပ်တအုပ်ထွက်ပြီးနောက်တအုပ်ကပုံညံ့သွားတယ်ပိုစိုးသွားတယ်စိုးသွားတယ်ဆိုတာဘယ်သူမှမလို့ချင်ဘူးစာဖက်ပရိသတ်ကတအုပ်ထဲတအုပ်ပိုကောင်းလာတဲ့မျိုးဟာမိုင်းလိုက်တာကွာကောင်းလိုက်တာကွာအဲဒီဟာကိုပဲ audience ကမျော်လင့်နေတာပရိသတ်ကexpedition အရေးများတယ်စာရေးတဲ့သူတွေပေါ့။အာနောက်တစ်ခါဘယ်လိုမျိုးလေးလာမလဲမသိဘူး။ဘာလေးလာမလဲမသိဘူးဆိုတော့ expedition တွေကိုထမ်းထားရတာစာရေးစရာတွေက။ပေးတဲ့ရဲ့မျိုးလင့်ချက်တွေကိုထမ်းထားရ။ And now criticism များတယ်။ဒါတော့မှဦးဇင်းတို့မြန်မာပြည်မှာဆိုအဲ့လို critics လုပ်တဲ့အဲဟိုမျိုး culture အဲ့လိုအများကြီးမရှိမထွန်းကားတော့ဘူးထင်တယ်အခုနောက်ဆို။ဟိုကိုယ်စာပေဝေဖန်ရေးပေါ့ဟိုနကွာဆိုရင်စာပေဝေဖန်ရေးတွေတအားထုံကားတယ်လေနော်စာပေဝေဖန်ရေးတွေထုံကားတယ်ဆိုလို့ရှိရင်သူကအချင်းချင်းတော့ academically ဝေဖန်ရေးလုပ်တယ်ပညာရဲ့ဆန်ဆန်ဝေဖန်ရေးလုပ်တယ်ဆိုမဲ့ပဲလို့အဲ့ဒါအစိမ့်ဖြစ်အားတွေဖြစ်တာပဲသူကအဲ့တော့အခုမှဆိုရင်တော့ဘာရှိမလဲဦးစင်းထင်တယ် Facebook လိုမျိုးနေရာမျိုးမှာဝေဖန်ရေးပုံစံမျိုးမဟုတ်ပေမဲ့လို့ဝေဖန်ခံရတာမျိုးတွေအများကြီးရှိမယ်ထင်ပါတယ်အဲ comments တွေနဲ့တခြား post တွေနဲ့တွေစားရအပြင်နေရှိတဲ့ခါကျတော့ဟိုသူ့ရဲ့ environment သူ့ရဲ့ပတ်ဝန်းကျင်အနေအထားကစိတ်ဖြစ်စည်းစရာစိတ်ထဲကြစရာအနေအထားကြီးဖြစ်နေအဲ့ဒီဝန်းကျင်မှာနေရတဲ့အတွက်ဒါကြောင့်မလို့သူကစိတ်ပိုင်းဆိုင်ရာဝေဒနာတွေအများကြီးခံစားရအဲ့ဒါကိုကလည်းကိုမကြော်လွားနိုင်ဘူးကိုကအဲ့ဒါတွေအရင်ဂယူးဆိုင်တဲ့လူဆိုပိုခံရတယ်။ဥမာထားပါတော့ပညာရဲ့ဆိုင်ရာစာပေရေးတဲ့ဆိုလဲဟိုစာရေးတာများအမားပါလာတယ်လူကထုံးတယ်ပဲ။လူကစကားပြောတာများအမားပါမှာပဲ။လှုပ်တာများဆိုအမားပါမှာဘယ်သူမှ perfection မှမဖြစ်တာယူပဲအကုန်လုံးကအမားယွင်းတော့ရှိကြမှာပဲ။ So အဲ့လိုရေးပါများပြောပါများအမားပါလာပြီဆိုဟိုဝေဖန်ခံရတာပဲပြောခံရတာအဲ့ဒီဟာတွေကိုကိုကခေါင်းထဲမှာသွားထည့်နေတယ်ကိုကသွားပြီးမှကိုရဲ့စိတ်ထဲမှာထားထားတယ်ဆိုရင်တော့အဲ့ဒါစိတ်ဝေဒနာတွေခံရမယ်လားပြင်သားပေါ့ Now အားရနာပါတယ်စာရေးတဲ့လူတွေကဘာဖြစ်လဲဆိုစီကံမရှိဘူးဘဝနေထိုင်တဲ့ဘဝနေထိုင်မှုကစီကံသိမ့်မထားကြဘူး
ตัวบาโลเลยสิสิทธิ์ขันษาใจเนี่ยปะเสธไปอโลลงได้คําว่าสอตัว behaviorally ปฏิณาริมายชื่อสิทธิ์ขันษาใจนอกกูเป็นไล่เดษาใจเนี่ยเฉิงษาไอ้เฉิงเนี่ยเฉิงไอ้เดณีเฉิงโลณีเดอยัตตอกเดษาริยาภิณณีมุถ่ายมุอ่ะณีสินบัวสีเนี่ยกันเนี่ยจาจานันนะไม่รู้กูเจนเนี่ยเจนเนี่ยอุ้มท้าว่ารอโหยุคชิเมนาส่วนเลยตัวตู้เม็ดน่ะปะไปมาอโลลงมาสอตัวอเนซงเนาะตัวไอ้ยุคป้ายสายาเนี่ยปะเสธไปตัวกยุใส่อ่ะดิหรอล่ะตะชาอสูรสุแล้วตู้อตันด้วยกยุใส่อ่ะดิตอกเฉินไหนตอกลงไม่เอาสายเยได้หลูก็รอตูเนี่ยปะยิ้ดแต่เนี่ยเส้นหน่วยหมู่อ่ะสกะลงนี่สรสกะลงนี่เนี่ยเว้ยสรตู้กูอเปียนหลูลงถั่วไปมาปะย่ะล่ะช้าเลยอะคุณเอามาล่ะบาเลยสาไปฮ้อเปียวเว้ยดิบาเลยอะคุณเหมือนดิ Facebook ดิบาดิชื่อมาล่ะหลูลงถั่วปะย่ะล่ะမျိုးရှိတာจันน่ะหลูลงถั่วไปไม่ปะย่ะได้ขาจ้ะတော့ตะกูกูเนี่ยตะกูยีจ้ํามายีตะกูยีตั้งရှင်ยีดิตึงใส่ม่วนซะอ๋อเต็มไม่รู้แล้วพี่สาบูสาละตอกละณีละไถน่ะแล้วตึกกิยูไม่ใส่အဦးဇင်းဦးဇင်းလည်းအရာပြဿနာဖြစ်တယ်ဦးဇင်းလည်းအဲ့ဒါစီကဲမရှိဘူးစာရေးပြီဆိုလို့ရှိရင်ဦးဇင်းစာရေးရင်ဘယ်လိုရေးလဲဆိုတော့အဲများတော့အဖြစ်ဦးဇင်းတထိုင်နဲ့ရေးတာများတယ်တရက်ကိုဟိုစာအုပ်တအုပ်ဆိုဦးဇင်းက10ရက်လောက်အချိန်ပေးပြီးမှရေးတယ်သူများတို့ဖြည်းဖြည်းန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 ည်းမရေးတတ်ဘူးတခါလေရှိသည်များ energy စအကုန်လုံးဒီထဲမှာကောက်ထည့်လိုက်တယ်ရှိသည်များတစ်ချိန်လုံးအဲ့မူးနဲ့ပဲနေနေတယ်တရက်ကို10နာရီကျော်ကျော်ရေးတယ်စာစာရေးတဲ့အချိန်နာရီပေါင်းစုစုပေါင်း10နာရီကျော်ရေးတယ်ဆိုစာအုပ်တအုပ်ဆိုလို့ရှိရင်နာရီ80 100လောက်အချိန်ပေးပြီးမှရေးလိုက်တယ်ဆိုပြီးသွားတယ်ဆိုအဲ့လိုဆိုတော့လူကတနေ့ကုန်ထိုင်တာများတယ်ဘာဖြစ်တယ်ဆိုလို့ရှိရင်စီးချုပ်ဝမ်းချုပ်ပြဿနာတွေဖြစ်တယ်အဲ့လိုအထူးသဖြင့်ဦးဇင်းကကြောအောင်တဲ့ဒီ upper back ဘုံကအောင်တဲ့ပြဿနာဖြစ်တယ်ဆိုဘာလို့လဲဆိုဂီယူမဆိုင်တာကိုယ့်ရဲ့ behavior ကိုကိုယ်နေမှုထိုင်မှုဂီယူမဆိုင်တာအဲ့ဒီပြဿနာတွေရှိတယ်။အဲတချို့ကြတော့လေအဲ့လိုတစ်ဆက်ထဲတော့မရေးပြင်မယ်တထိုင်ထဲတော့မရေးပြင်မယ်လို့စားတောက်တာနေတာထိုင်တာဖြစ်တယ်လို့လုပ်တယ်ဖြစ်လို့နေတယ်။ဆိုအဲ့တော့အဲ့ဒီလို behaviorally ဂယုမဆိုင်ဘူးဆိုလို့ရှင်အဓိကကဘာဖြစ်တာလဲဆိုတော့စိတ်ပိုင်းဆိုင်ရာပြဿနာတွေအများကြီးဖြစ်တယ်။စိတ်မကြည်ဘူး။လူကဟိုရုပ်ကလည်းကြည်လင်နေမှာစိတ်ကလည်းကြည်လင်နေမှာလေ။အဲ့တော့တကူရေးတန့်ရှင်းရေးတွေလောက်ရတယ်ကောင်းကောင်းအေးရေးဝါအောင်အေးရတယ်စီးနဲ့ကန်းနဲ့အချိန်နဲ့အချိန်နဲ့လောက်ရတယ်စကက်ဂျူးစီနဲ့သွားရတယ်အဲ့လိုမရှိဘူးဆိုရင်စကက်ဂျူးမရှိဘူးဆိုလည်းနောက်ဘာဖြစ်လဲဆိုတော့တစ်ဖက်မှာပြန်ပြီးမှဒက်လိုင်းတွေနှီးသွားမှပြာရိတ်ပြာဖြစ်အားတွေများစွာနဲ့လောက်ရပြန်အဲ့ဒီမှာသူကစိတ်ဖြည့်စမှုတွေကပြန်ဖြစ်ပြန်တန်တရာလဲတာသူကစီကဲမရှိဘူးဆိုအဲ့ဥစဉ်တော့စိတ်ကြမ်းမှရေးမှစိတ်ကုထုံးမှစိတ်ကုပေးပြီးဆိုရင်အဓိကဥစဉ်တော့ဘာလောက်ခိုင်းလဲဆိုplaner လောက်ခိုင်းတယ် planer လို့ကိုယ့်ရဲ့တပတ်စာဆိုတပတ်စာဘာလုံးမှလဲလုံးမဲ့အကြောင်းနေချရေးတာအဲ့ဒီဟာတွေတိုင်းစီစဉ်စနစ်တကျလုပ်ဖို့ရအတွက်အဲ့ဒီဟာအမြဲတမ်းအကြံပေးတယ်အဲ့ဒါရှိမှလူကစိတ်ချမ်းသာရေးကောင်းတာအဲ့လိုမဟုတ်ဘူးဆိုသိတယ်မလားအနုပညာလုပ်ပြီဆိုသူကမျောသွားတာများတယ်တခုခုလုပ်ပြီးပြီဆိုမျောသွားပြီမျောသွားပြီးပြီဆိုနောက် deadline နီးလာမှအတင်းကိုပြာကြီးပြာရလို့အဲ့ဒါလိုမျိုးလှုပ်လေရှိတာများတယ်အဲအမြဲတမ်းလိတ်ဆမရှင်ပဲနောက်ဆုံးအချိန်ရောက်မှသူတို့ကိစ္စပြီးတာများတယ်ဆိုအဲ့ဒါ behavior ပြဿနာလို့ခေါ်တယ်သူတို့ရဲ့နေမှုထိုင်မှုနဲ့ပတ်သက်ပြီးပြဿနာအဲ့ဒါတွေကသူတို့ရဲ့စိတ်ကြမ်းမာရေးကိုအဓိကထိခိုက်တယ်ဒါနောက်ဆုံးကတော့အုံနောက်နဲ့အာယုံကြောနဲ့ပတ်သက်ပြီးမှပြဿနာအကြောင်းပြောပြမယ်ဒါကတော့လူပြောနေတယ်ဒီဟာဒီဟာအကြောင်းလေးကိုအဓိကထားပြီးမှပြောပြချင်တယ်။နောက်ဘာလို့မူရစ်စေးဆွဲမိတာလဲ။နောက်ဘာလို့စိတ်ယောဂတွေဖြစ်တာလဲဆိုတော့အုံနောက်နဲ့အာယုံရောရှုတော့ပါလေ။အော်စာရေးတဲ့ခါမှာစာရေးတဲ့လူတွေအတွက်ဘာအကျိုးရတာလဲဆိုတော့ neurotransmitter process တွေအများကြီးဖြစ်တယ်။အုံနောက်ထဲမှာဓာတ်တွေအများကြီးထွက်တယ်ပေါ့အလွယ်ပဲပြောလိုက်ဆိုဓာတ်တွေအများကြီးထွက်တယ်။အဲ့မှာဗာဓာတ်တွေထွက်လဲဆို dopamine ဆို serotonin တို့နောက် neuropinephrine ဆိုစရိယာဖြင့် norepinephrine sorry အဲ့ဒီအရာတွေထွက်တယ်။ဟုတ်တော့ဘာဖြစ်လာလဲဆိုအဲ့ဒါတွေကလူပျော်စေတဲ့ဓာတ်တွေ။ဒါအရှိမပျော်ခဲ့တဲ့ဦးဇင်းပြောရင်စိတ်ကြမ်းမာရယ် self esteem နဲ့မြင့်နေဆိုတာဒီဓာတ်တွေအုံနောက်ထဲမှာထွက်နေလို့တော့။သို့တော့ तू อ่ะအဲ့ဒီဓာတ်တွေက balance မဖြစ်ဘူးဆိုလို့ရှင်ပြဿနာဖြစ်တယ်။
identity ကိုသူကအဲ့ dopamine ဆိုလိုမျိုးဆိုလို့ရှင်အများဆုံးထွက်တာစာရေးတဲ့လူတွေမှာ dopamine ကတအားထွက်တယ်စာတပုတ်ပြီးသွားတိုင်းပြီးသွားတိုင်း dopamine တအားထွက်တာအများကြီးထွက်တာဦးစင်းဆိုသတိထားမိတယ်စာတအုပ်ပြီးသွားပြီဆိုဘာဖြစ်လဲဆိုတပတ်လောက်ကမျောသွားပျော်နေတယ်သူကအေးသေးပဲအဲစာအုပ်ရေးလိုက်တယ်မလားစာအုပ်ရေးလို့ပြီးသွားပြီဆိုရင်အဆုံးသက်နောက်ဆုံးအကုန်ပြီးသွားပြီဆိုကိုယ်ကဝမ်းမြောက်နေပျော်နေအဲ့ဒီရဲ့ဝမ်းမြောက်မှုကဘာနဲ့မှမလဲနိုင်ဘူးတော်တော်အကျိုးများတယ်အဲ့ဒီဟာတော်တော်နေလို့ထိုင်လို့ကောင်းတယ်အဲအဲ့ဒီဟာနဲ့ပျော်နေပြီဆိုတပတ်လောက်ပဲခံတယ်နောက်ဆုံးဟိုများရောအဖြစ်ဦးဇင်းတတိထားမိရဆိုအခု၃အုပ်မြောက်လောက်မှာရေးပြီးတဲ့နောက်မှာဆိုဘာတတိထားမိလာလဲဆိုစာအုပ်တိုက်ကိုကိုယ့်ရဲ့စာမှုလုံးဝအပ်ပြီးလိုက်တဲ့အချိန်ကနေစပြီးမှလူကပြန်ကြပါတို့ဘာမင်းပြန်ကြပါကုံသွားတို့ဘာမင်းကုံသွားပြီဆိုတာနဲ့ဘာဖြစ်လာလဲဆိုလူကလေးလာအဲ့မှာနှစ်ပတ်သုံးပတ်လောက်ကလုံးဝမျောတာဒါတော့မှဖုန်ကြီးတော့လူဆိုရင်ပြောမယ်နေတယ်တော့လူဆိုရင်အဲ့ဒီမှာဘာလုပ်လဲဒီလားသူကဒိုဖာမင်းကျသွားပြီဆိုလို့ရှိရင်လူကဒိုးတွေထုံးစံပါလဲဆိုဒိုဖာမင်းကစွဲတယ်ဒိုဖာမင်းအုံနောက်ထဲမှာကျသွားပြီဆိုလိုက်ရှာတော့တာဒိုဖာမင်းလွယ်လွယ်ရတဲ့နည်းတွေလိုက်ရှာတော့တာဒိုဖာမင်းအများဆုံးလွယ်လွယ်အလွယ်ဆုံးရတာဘယ်ကနေလဲဆိုမူးယစ်ဆေးကနေအလွယ်ဆုံးရစီတာမူးယစ်ဆေးတော့အရက်တော့ကနေအလွယ်ဆုံးရစီတာအဲ့တော့ဒီအတိုင်းဝိုင်းထဲမှာအရက်တောင်းတဲ့သူရှိရဆိုအရက်တောက်ဖြစ်သွားတာတော့အရက်တောက်ဖြစ်သွားပြီဆိုခုနမျိုးနေတဲ့ဟာကနေဥမာထားပါတော့လိုက်ပါလေအောက်ဝဲခံပြီးပြီးစာအုပ်ထွက်ပြီးပြီးအောက်ဝဲခံပြီးဆိုချပြီးအဲ့ဒါနေချလိုက်တဲ့ဟာနလ3လ4လ5လအဲ့လိုပဲမျိုးတော့တော့ဒိုဖာမင်းလိုက်ရှာရင်လေအဲ့ဒီချိန်မှာ depression ဖြစ်တာအများဆုံးက depression ပြဿနာ okay เนาะဆိုအဲ့ဒိုပါမင်းပြဿနာပေးတယ်ဒိုပါမင်းကဆွဲလန်းစေတဲ့အရာဟုတ်တယ်ပြီးတော့သူကซีซอလို့ပဲซีซอဆိုဒီလိုလေ like တစ်ဖက်မှာများလာပြီဒိုပါမင်းများလာပြီဆိုလို့ရှင်တစ်ဖက်ကဒုက္ခအပေါ်တက်လာဒုက္ခနဲ့ဒိုပါမင်းတော့ซีซอလို့ပဲဒုက္ခနဲ့နေသွားပြီဆိုဒိုပါမင်းကအပေါ်တက်လာအဲ့လူကဘာလုပ်ပေးရလဲဆို balance ဖြစ်အောင်လုပ်ပေးရအဲ့ balance မဖြစ်နေဘူးဆိုလို့ရှင်ตัวอู้นอกแท้มามันมันเนาะมูมันมันเนาะมูมันมันเนาะเองใส่จ่าได้เวทนาดิဖြစ်တယ်เออနောက်แท้ก็ตลอดเมียๆเลยจ้าปูบ่าเลยมั้ยโห right brain โน left brain โนฮะเลยเอออู้นอกก็เบญญาเนี่ยคว้ไปมาပြောだตลอดတော့คิดออกနေပြီဖြစ်တယ်เอออยู่ซะบ่เลยだแม้ไอ้อยู่ซะเนี่ยอล่วยရှင်းပြလို့ရှင်းยาได้อะล่ะบ่าเลยสรตัวลูเนี่ยญาแบบอู้นอกก็จ้าတော့บ่าลงเลยสรအမှုပညာတွေနဲ့ပတ်သက်တဲ့အလုပ်လုပ်တယ်လို့ယူဆတယ်ရှည်ရှည်တုန်းကအဲသူကအမှုပညာနဲ့ပတ်သက်ပြီးဖန်တီးမှုတွေနောက်စိတ်ခံစားချက်တွေနဲ့ပတ်သက်ပြီးအဓိကအလုပ်လုပ်တယ်ဘယ်ဘက်အုံတော့ကကြတော့ဘာအလုပ်လုပ်လဲဆိုသူက logic တို့ analytics တို့စသည်အပြင် reasoning နဲ့ပတ်သက်တဲ့အလုပ်တွေလုပ်တယ်သူကအဲ့လိုလုပ်တဲ့အခါမှာဆိုတော့အမှုပညာအလုပ်လုပ်တယ်ဖန်တီးမှုတွေလုပ်တဲ့အခါဆိုဒီဘက်အုံတော့ကိုပဲစိတ်ခံစားချက်တွေလုပ်တဲ့အခါဒီဘက်အုံတော့ကိုပဲတောက်လျှောက်အသုံးပြုလာတာများတဲ့အခါကျတော့ဒီဘက်အုံနောက်ကတော့အလုံးမလုပ်တော့သူကအဲ့ဒါတိုင်းရှိရှိတော့အယူအဆအခုနောက်မှာတော့အဲ့ဒါတွေကိုနည်းနည်းပြန်ညင်းလာပြီအဲထားပါတော့အဲ့လိုလုံးလာပြီဆိုလို့ရှိရင်လူကဘာဖြစ်လဲဆိုဘဝမှာပြဿနာတေးသေးလေးပဲကြုံတာနဲ့ emotion ဖြစ်စရာနည်းနည်းလေးပဲဖြစ်တာနဲ့မခံနိုင်တော့အဲ့ emotion ကိုကောင်းကောင်းဟို reasoning ပေါ့ဟိုကြိုးကြောင်းယုတ်တိရှိစွာမဝေဖန်မပိုင်းချနိုင်တော့ဖြစ်လာတဲ့ emotion တော့ကိုလိုက်သွားတော့တာခံစားပလိုက်တော့အဲ့တော့ဝမ်းနေစရာကြုံနေဆိုတအားဝမ်းနေတော့တယ်စိတ်တူစရာကြုံနေဆိုတော်တော်စိတ်တူတယ်စားရည်အားဖြင့်သူကမျောသွားတာဒီဘက်ကအုံတော့ကဘယ်ဘက်အုံတော့ကအလုံးမလုံးတော့လို့ဆိုအဲ့တော့ဦးဇင်းတို့ဘဝမှာကျတော့အမြဲတမ်းကခံစားချက်နဲ့အတိညာနဲ့ဆိုတာ balance ဖြစ်နေမှရတာဒါအားလုံးသိပြီးသားပဲဟုတ်လားလူတစ်ယောက်ကခံစားချက်နဲ့ပဲအသက်ရှင်ရဲ့ဒီနေလို့လည်းမရဘူးအတိဉာဏ်ကြီးနဲ့ပဲတောက်လျှောက်ဒီပေတံကြီးနဲ့ပဲတိုင်ပြီးမှ logic ဖြစ်ရမယ် reason ဖြစ်ရမယ်ဘာဖြစ်ရမယ်နဲ့ပဲလုံနေလို့လည်းမရဘူးဘဝမှာဆိုတော့အဲ့ဒီဂျားထဲမှာရှိဖို့လိုတယ် emotion နဲ့ reasoning နဲ့ဂျားထဲမှာရှိဖို့လိုတယ်အဲ့ဒါကိုသူတေသနာပညာရှင်နဲ့စိတ်ပညာရှင်တွေကတော့အခုနောက်မှာဘာခေါ်လဲဆို wise mind လို့ခေါ်တယ်ပညာရှိရဲ့စိတ် wise mind wise mind ဆိုတာဘာလဲဆိုတော့ synthesis ပေါ့နော်ဂျားထဲကthe reasoning နဲ့ emotion နဲ့ကြားတဲ့ဟာကို wise mind လို့ခေါ်တယ်။အဲ wise mind ဖြစ်အောင်လုပ်ရတယ်။
wise man ဖြစ်တဲ့အခါမှာ emotion တွေသိမများတော့မယ် reasoning တွေသိမများတော့မယ်အဲ့မှာစိတ်ကြမ်းမှရေးကောင်းမယ်တော့အဲ့တော့အုံနောက်ထဲမှာအဲ့ဒီပြဿနာတွေကိုတို့ရ imbalance neurotransmitter imbalance ဖြစ်တယ်လို့ခေါ်တယ်အဲ့တော့စာရေးပြီးအမှုပညာလှုပ်လှုပ်ပြီးပြီးဆိုရင်အဲ့ဒီ neurotransmitter imbalance ပြဿနာတအားဖြစ်တယ်တော့ကျန်တဲ့လူတွေကြတော့ပုံမှန်哦ကျန်တဲ့လူတွေကဥပမာနေ့စဉ်ရုံးအလုံးလှုပ်တဲ့လူတွေနေ့စဉ်ဘဝရဲ့တည်ရဲ့အတွက်စီးပွားရေးလှုပ်တဲ့လူတွေကသူပုံမှန်ရှိတယ်သူရဲ့ဥပမာလာကုန်လို့ရှိရင်သူပျော်မယ်သူပျော်မယ်ပြီးရင်ဆိုကျန်တဲ့ချိန်တွေမှာရုံးဝန်ထမ်းထားပါတော့လာကုန်ရင်သူလာကားရမယ်သူပျော်မယ်ကျန်တဲ့ချိန်မှာသူလှုပ်ရှားရှိတာတွေလှုပ်နေမယ်မိသားစုတွေနဲ့ဒီလိုပဲပုံမှန်သွားလာနေထိုင်တဲ့အခါကျတော့သူအုံနောက်ထဲကထွက်တဲ့ debt တွေကလည်းပုံမှန်ပဲတအားနေတာမျိုးလည်းမရှိတယ်လို့တအားများတာမျိုးလည်းဖြစ်မနေဘူး။တာမန်လူတယောက်ဆိုရင်အနုပညာလုံးလုံးတဲ့လူကြောင့်အဲ့လိုမဟုတ်ဘူး။သူက creativity လှုပ်လိုက်ပြီးဆိုအုံနောက်ကိုတအားအသုံးပြုပြီးမှအလုံးလှုပ်လိုက်ပြီးဆိုရင်သူကအုံနောက်ကပင်ပန်းသွားတယ်။ပင်ပန်းသွားပြီးတဲ့အခါမှာအလုတ်ပြီးမြောက်သွားပြီးဆိုတဲ့နောက်မှာ reward တွေအများကြီးရတယ်။ dopamine လိုမျိုး reward တွေအများကြီးရတဲ့အခါမှာဆိုသူကပျော်တက်ကြွလန်းဆန်းတယ်အားလုံးပြီးသွားပြီဆိုဒိုဖာမင်းလဲစားသုံးလို့ပြီးသွားပြီပေါ့ခန္ဓာကိုယ်ကပျော်ရွှင်မှုတွေလုံလောက်သွားပြီအတိုင်းအတာတစ်ခုကုန်သွားပြီပေါ့အလွန်ဆုံးနှစ်ပတ်သုံးပတ်ပဲအားဒါပြီးပြီဆိုတေးကြရဲချက်ချင်း creativity ကလည်းထပ်မလုံနိုင်ဘူးသူက creative လုပ်တဲ့အလုပ်ကဟိုကွန်ပျူတာကနေဆက်ကနေထွက်တယ်လို့တောက်လျှောက်ကြီးထွက်နေရမှာမဟုတ်တာသူကမနေ့ကအားတွေစရတယ်မနေ့စာရေးရဲဆိုလဲမဟုတ်လားတအုပ်ရေးပြီးတအုပ်ဆက်နေထွက်နေတယ်လို့ထွက်တာမှမဟုတ်တာတခုတ်ရေးပြီးပြီဆိုနောက်ထပ်စာတွေပြန်ဖတ်ရတယ်နောက်ထပ်ပြန်ပြီး landing လုပ်ရတာတွေရှိတယ်အဲ့ဒါပြီးမှနောက်ပြန်ထွက်လာအောင်အဲ့တော့အဲ့လိုပြန်ပြီးမှ creative မလုပ်နိုင်ခင်အတိုင်းတကြားထဲမှာဘာဖြစ်လဲဆိုတော့ dopamine မထွက်နေဘူးထပ်မနေတဲ့အခါကျတော့လူကနေလို့မရတော့ဘူးလူကစိတ်တက်ကြတော့အဲ့မှာမူရစေးလုပ်ရင်လုပ်မလုပ်ရင်တဖက်မှာလည်းစိတ်ကြဝေဒနာဖြစ်အဲ့လိုတွေဖြစ်တော့ဆိုဒီတော့ကျတော့အရေးကြီးတာအဲ့ဒီဟာတွေကိုတို့တွေအများရန် balance ဖြစ်နေဖို့လိုတယ် balance ဖြစ်စေတဲ့ဟာတွေဆိုမှနေ့စဉ် exercise တွေလုပ်တာမျိုးနေ့စဉ်အစာအသောက်တွေပုံမှန်စားတာမျိုးနောက်ပြီးရင်ဆိုအိတ်ချိန်တေချာပြည်ပြည်ဝဝအိတ်တာမျိုးနောက်မူရစေးတွေရှောင်ကျင်တာမျိုးဒါတွေအရေးကြီးတယ်ဒါတွေလုပ်ပြီးဆိုလို့ရှိရင်တို့က neurotransmitters တွေကိုအုံနောက်ထဲမှာ balance ဖြစ်စေတဲ့လူကိုပြီးရင်ခုနအထူးသဖြင့်ပေါ့မှာအားကစားတွေပါတယ်ကိုလည်းလှုပ်ရှားမှုတွေလှုပ်လိုက်တယ်ဆိုရင်ကြောင့်သူပျော်ရွှင်စေတဲ့ hormone တွေပြန်ထွက်တာပဲအဲ့ဒါအရက်မတော့ခဲနဲ့ရတဲ့ဟာတွေပေါ့အဲ့လိုလှုပ်လို့ရတယ်ပို့စွမ်းနိုင်တယ်တက်နိုင်တယ်ဆိုတရားထိုင်တာမျိုးပေါ့ဓာမျိုးတွေလှုပ်ရတယ်ဆိုဥစဉ်ဆိုရင်စအုပ်က3အုပ်လောက်ရေးပြီးတဲ့နောက်မှာအဲ့ဒီပြဿနာထင်ထင်ရှားရှားဖြစ်လာဦးဇင်းကတော့ပို့ပြီးမှဒီစိတ်ချမ်းမရင်းနဲ့ပတ်သက်ပြီးအလုပ်လုပ်တဲ့လူဆိုတော့ကိုယ်စိတ်ကိုကိုပို့ပြီးမှအမြဲတမ်းသတိထားနေတဲ့ခါကျတော့သတိထားမိလားဟာမပြေသနာဖြစ်နေပြီပေါ့လေတိလာတိလာတော့ဒါတခုခုလုံးမှရမယ်တိကြတဲ့ဒါလူဆိုရင်တော့ဦးဇင်းကအဲမဟုတ်တာတွေရှောက်လို့ဖြစ်တော့မှာဘယ်လိုဘုန်းကြီးဆိုတာအဲ့လိုမဟုတ်တာလဲရှောက်လို့လို့လည်းမရဘူးဆိုတော့ဒါကတခုခုလုံးမှရတော့မယ်ဆိုတော့တိနေတိနေမယ်မလုပ်ဖြစ်ဘူးမလုပ်ဖြစ်တော့ဘာဖြစ်လဲဆိုတော့အဲ့ဟာတွေမှာခွေသွားတယ် depression ဖြစ်တာပဲဒါ depression ဖြစ်တာစိတ်ကြတယ်ခွေသွားတယ်တလားတော့ဘာမှမလုပ်ချင်ဘူးလူထဲမှာလည်းတိတ်စကားပြောချင်စာအုပ်ဖတ်တာလို့လို့ရုပ်ရှင်ကြည့်တာလို့လို့ဖုံးသုံးတာလို့လို့နဲ့အခန်းထဲမှာပဲအောင်းနေဖြစ်တော့တယ်တိမလုပ်ရှားဖြစ်တော့အဲ့ကြာလာတော့ကိုယ့်ကိုတိလာတယ်ဒါကဒုက္ခများတော့မယ်ပေါ့ကိုယ့်ဟာကိုကြောက်လာကိုလေးလာထားတဲ့စာတွေနဲ့ဆိုပိုတိလာပါတော့ဟာငါတော့ယုံမရတော့မယ်ဆိုပြီးယုံကန်လဲနောက်โยคะတွေပါတယ်လုပ်တယ်ကိုလည်းလှူရှားကျမ်းမာရေးကိစ္စတွေလုပ်တယ်တရားထိုင်တယ်လုပ်တယ်လုပ်တယ်ဒီခါမှအဲ့ဒါမှလူကပြန်ပြီးမှထူးထူးထောင်ထောင်ပြန်ဖြစ်လာအဲ့တော့တိသွားတယ်နောက်ကျတော့စာရေးပြီဆိုရင်ဦးဇင်းတော့အခုချိန်ထိတော့စာရေးတာကိုတေချာပလန်နဲ့မရေးနိုင်နေဘူးသို့တော့စာရေးပြီးပြီဆိုလို့ရှိရင်တခါတည်းဒီကိစ္စအားလုံးပြီးသွားပြီဒီစာအုပ်နဲ့ပတ်သက်ရင်ကလှုပ်เสียဘာမှမရှိတော့ပြီးသွားပြီဆိုရင်ဘာလုပ်လဲဆိုကိုစိတ်ကြမ်းမှရေးအတွက်ကိုအလုပ်လုပ်တော့တယ်အဲ့ဒါတပတ်လောက်နှစ်ပတ်လောက်တေးချအဲ့ဒီဟာအဲ့အလုပ်ပဲလုပ်တယ်ကျန်တာဘာမှမလုပ်
အဲအတူတပြေကောင်းကောင်းအိတ်တယ်အစားအသောက်ကောင်းကောင်းစားတယ်နေရာအစ်စ်အစမ်းနေကိုသွားတယ်အုံနောက်ကိုသူကအလုတ်ပြန်လုတ်ပေးတာအကြုံကြွပြန်လုတ်တဲ့သဘောမျိုးပဲကိုဂျင်မှာလုတ်တဲ့ပုံစံပဲအုံနောက်ကိုလည်းအဲ့လိုပြန်လုတ်တဲ့သဘောမျိုးပဲအဲပြီးရင်အစာအိမ်နဲ့ဥလန်းချောင်းကိုကောင်းစေတဲ့ပရိုဘိုင်ယိုတစ်တွေပေါ့အဲအဲ့လိုမျိုးအစားအသောက်တွေစားတယ်အဲယောဂတွေလုတ်တယ်တရားထိုင်တယ်ဆိုပါလာရေးအလုပ်တွေပိုလုပ်ဖြစ်လာတယ်အဲ့လိုလုပ်တဲ့ခါမှာမှတိတိတတာစိတ်မကြတော့တော်တော်တိတာတယ်အဲစိတ်မကြတော့မဟုတ်လို့ရှိရင်ဆိုအာစာအုပ်တော့အုပ်ထွက်ပြီးတိုင်းတစ်ခါစိတ်တဲကြတဲ့မျိုးဖြစ် maybe ကိုယ့်ရဲ့တခြားတော့ trigger တွေလည်းပါမှာပေါ့လေနော်အဲဒီခုဦးဇင်းကျေးဇူးတင်ပါတယ်ရေးမယ်အဖွဲ့ကိုလည်းအခုဒီအကြောင်းကိုဟိုပြောဖို့ရအတွက်live ပြီးမှစာတွေဖတ်ကြည့်တဲ့ခါမှလည်းပို့ပြီးမှကိုကိုကိုလည်းတတိထားမိတာဟာနောက်ထပ်ကိုဘာတွေလောက်ရမှလဲဆိုတာလည်းပို့ပြီးမှသိလာတယ်အဲဒီမှာရှိတဲ့လူတွေဆိုလည်းပို့ပြီးမှဟိုတာဖြစ်သွားမယ်လို့ထင်ပါတယ် noticeable တတိထားမိသွားမယ်လို့ထင်ပါတယ်ကိုရဲ့စိတ်အခြေအနေတွေ Okay နောက်ဆုံးအနေနဲ့တတိထားတဲ့အချက်လေးတခုတော့ပြောချင်နေတယ်အဲ့ဒါပါလဲဆိုတော့ဦးဇင်းဒီလိုတွေပြောနေပြီမယ်လို့စာရေးတဲ့လူတိုင်းအမှုပညာလုပ်တဲ့လူတိုင်းစိတ်ယောဂဖြစ်မယ်လို့တော့မတ်မယူသွားနဲ့နော်အဲ့လိုမျိုးတဲ့အဲ့ဒီရဲ့ message ကြီးတော့မတည့်သွားပါနဲ့တချို့လူတွေမှာလည်းဖြစ်နိုင်တယ်တချို့လူတွေမှာလည်းဖြစ်ချင်မှဖြစ်မယ်ဖြစ်နိုင်ကြီးရှိတယ်ဆိုတာကိုပဲအဲသဘောထားပါအဲ့တော့ဖြစ်နိုင်လူတိုင်းတော့ဖြစ်နိုင်ကြီးရှိပါတယ်စိတ်ယောဂဆိုတာအမှုပညာလုံမလုံလို့စိတ်ယောဂဆိုတာဖြစ်နိုင်နေရှိတယ်ခုနပြောတဲ့အဲတကူရတန်ရှင်ရို့ကိုလက်လှူရှားမှုတို့စနစ်ကြနေထိုင်တာတို့ကောင်းကောင်းအိတ်တာတို့ဆိုတာအမှုပညာရှင်မဟုတ်လဲလှူရမယ်အလုပ်တွေပဲဒါတွေကအထွေထူးပြောစရာမလိုဆိုအဲ့ဒါတွေကလှုပ်နေဖို့လိုတယ်အဲစာရေးတဲ့လူတိုင်းလဲအခုလိုမျိုးစိတ်ယောဂမဖြစ်တယ်လို့စိတ်ယောဂဖြစ်တဲ့လူတိုင်းလဲစာရေးစရာမဟုတ်ဘူးနော်အဲ့ဒီ research တကူမှဖတ်လိုက်ရတာပါလဲဆိုတော့အဲ့လိုရှိတဲ့ခါကျတော့တချို့ depression တမားတွေရတယ်သူတို့ကအမှုပညာအလုပ်တွေပူဆွမ်းတယ်လို့ထင်မိနေတတ်တယ်တဲ့သူတို့ကတကယ်တမ်းတော့မဟုတ်ဘူးပေါ့နော်ဒီစိတ်ကြဝေဒနာတွေဖြစ်တိုင်းလဲအမှုပညာအလုပ်ဆွမ်းတဲ့လူမဟုတ်တယ်လို့အမှုပညာအလုပ်ဆွမ်းတဲ့လူတိုင်းလဲစိတ်ကြဝေဒနာရှိမဟုတ်ဘူးပေါ့နော်သို့တော့ဒီစိတ်ခံစားမှုဝေဒနာတွေနဲ့ဓာတ်တွေနဲ့ဆက်ဆက်တယ်ဆိုတော့အထူးဂရုပြုစေချင်ပါတယ်အဲဒါလေးကိုကိုယ်ကတော့စိတ်ကျမ်းမာရေးနဲ့စာရေးခြင်းအတတ်ပညာဆိုအဓိကဒါဟုတ်လေအဓိကပြောချင်တာပါစိတ်ကျမ်းမာရေးကောင်းစေတဲ့စာရေးခြင်းအတတ်ပညာတွေရှိတယ်စာရေးတယ်ဆိုရင်ကိုယ့်ရဲ့နေ့စဉ်ဘဝမှာအတိပဲရှိတဲ့ဘဝတွေဖြစ်စေတယ်အဲတခြားတော့စိတ်ကျမ်းမာရေးအထောက်ပံ့ဖြစ်စရာတွေအများကြီးရှိတယ်အဲအဲ့ဒါလိုပဲတစ်ဖက်မှာလည်းစိတ်ကျမ်းမာရေးကိုအလုံးမင်းဖြစ်လာတယ်ဂယူဆိုင်မှုတွေအားနည်းလာတယ်ဆိုရင်တော့စိတ်ဝေဒနာတွေသူများတွေထပ်ပို့ပြီးမှခံစားရနိုင်ကြီးရှိပါတယ်အလွာပပလေးပဲချားပါတယ်အဲ့တော့ကိုယ်တတိနဲ့အမြဲတမ်းအတိနဲ့တတိနဲ့နေထိုင်ပြီးပြုပင်ပြောင်းလဲနေထိုင်နေတယ်ဆိုရင်တော့ကိုကိုယ်တိုင်လည်းစိတ်ကျမ်းပါမယ်ကိုစိတ်ကျမ်းပါတဲ့အလျောက်ကိုရဲ့ဖန်တီးမှုတွေကလည်းပို့ပြီးမှအားကောင်းလာမယ်ကိုယ်ဖန်တီးမှုတွေအားကောင်းတဲ့ကိုကိုယ်တိုင်လည်းစိတ်ကျမ်းပါတယ်ဆိုရင်ကိုရဲ့အတိုင်းဝိုင်းကိုယ့်ရဲ့နေပင်မှာရောကိုယ့်ရဲ့ပရိသတ်တွေအတွက်ကောအကုန်လုံးဟိုအကျိုးများစေမယ်လို့ဦးဇင်းတို့ယုံကြည်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ဦးဇင်းရဲ့ဒီနေ့ပြောပြချက်ကဒီမှာအဆုံးသတ်ပါဘူး